အားလုံးပဲမင်္ဂလာပါအခုကျွန်တော်ရောက်ရှိနေရတော့တိုင်းစီးဒီမှာဖြစ်ပါတယ်ကျွန်တော်တို့ကဓာတ်ပုံရိုက်မှာဖြစ်ပါတယ်ဒါတကယ်မလဲဆိုတော့ဒီဗီဒီယိုလေးကိုဆက်လက်စောင့်ကြည့်လိုက်ပါCan't be right. ဒီနေ့တော့ကျွန်တော်ဖုန်းနဲ့ night portrait ရိုက်ပြမှာဖြစ်ပါတယ်ညဘက်ဖုန်းနဲ့ night portrait ရိုက်တဲ့အခါမှာကျွန်တော် model ကိုကျွန်တော် lighting ရှိတဲ့နေရာမှာကျွန်တော်ထားရပါမယ်ပြီးတော့နောက်က background မှာမီးအောင်လေးရှိတဲ့နေရာကိုသူ့ကိုကြောခိုင်းပြီးတော့ကျွန်တော်ထုတ်ပြန်ရမှာဖြစ်ပါတယ်I told you that I never would. I told you I changed, even when I knew I never could. Know that I can't find nobody else as good as you. I need you to stay, need you to stay.